တွေရင်နှန်းနဲ့လိုက်တဲ့လုံချုံအဖွဲ့เนาะအရင်လေးတော့ရင်နှန်းကကားတွေကားမှန်ကိုခဲနဲ့ထုတ်ခံရတယ်ကြာလို့အဲ့ဒါလေးအဲ့ဖြစ်စဉ်တွေပြောပြပေးပါဦးဟုတ်ကဲ့ကျွန်တော်တို့အရင်ရင်နှန်းနဲ့နည်းနည်းလေးပွာသွားတယ်ပွာသွားတဲ့ခါကျတော့ကျွန်တော်တို့ကားစီးပဲကြံနေတာအနည်းကားဆိုတာပဲအနည်းပစ္စည်းတင်ထားတဲ့ကားပေါ့အရှိကားကောင်းကတော့9ရောက်ပါတယ်ဒီကောင်ခေါနာကြီး15မှာခေါနာကြီး15မှာစားဖြစ်တာပေါ့ဘေးရရောနောက်လုံးနဲ့ထူလိုက်တယ်ကျွန်တော်တို့မှန်ကွဲသွားတယ်ကွဲသွားတော့ကျွန်တော်တို့အဲ့နာမှာမရောက်ဘူးဆက်မောင်းသွားတယ်ဆက်မောင်းသွားတော့ဖျားကြီးနာမှာကျွန်တော်ရက်တယ်ကားကိုနည်းနည်းရှာဖွေလိုက်တော့အဲ့ကျောက်စစ်တွေတွေ့တယ်ကျောက်စစ်တွေကလည်းတွေ့တယ်ခဏကြီးကျွန်တော်တို့ငနေတော့ကျွန်တော်တို့မှန်လေးရှင်သွားတာပဲရှိတယ်ဟောမှန်လေးရှင်ပြီးတော့ထိတော့ထိသွားတယ်ထိသွားတယ်မှန်ကွဲစားတယ်လုံကွဲစားတယ်ထိသွားတယ်ဖြစ်တာညရပဲပေါ့ခေါင်းနိုင်ဆိုငါဟုတ်ပြညပဲ86မှာမှတ်တယ်အဲ့တော့ဘာကြောင့်ဖြစ်လဲဆိုတော့စုံစမ်းလို့သိရအောင်စုံစမ်းလို့သိရတယ်ဆိုတော့ကျွန်တော်တို့အခုချိန်ကြီးတော့ဘာမှတော့မသိရဘူးပေါ့အခုအမှုဖတ်မယ်လို့တော့ပြောတာဘယ်ကိစ္စနဲ့ပတ်သက်ပြီးတော့အန်တီသိလားမသိဘူးသိတယ်ခင်ဗျာအန်တီသိတယ်သိတယ်ဆိုတော့ဘာအိမ်ရောက်မှသိတာအိမ်ရောက်မှသိတာပေါ့ဒါပေမဲ့အိမ်ရောက်မှသိအောင်ပထမအောင်ကကျွန်တော်တို့ဖြစ်ဖြစ်ချင်းကအန်တီကိုစိတ်ပူပြီးတော့ကျွန်တော်တို့ကားမှာပါတယ်ပူလာမှုကသူနဲ့ခုခုနာမျိုးလမ်းကြောင်းကြတယ်အန်တီကားကိုဂီးဆိုင်ဖို့ကျွန်တော်လမ်းကြီးကြောင်းကြတာဘယ်ခီးတဲ့ပြန်လာကြတာလဲခုကျွန်တော်တို့ဒီထန်းမင်းစီယုံခီးနေရရင်တော့ပြန်ထွက်နေပြီးတော့လမ်းမပေါ်မှာ85မှာ86မှာကျွန်တော်ဖြစ်တာပေါ့ခေါင်းတိုင်း85မှာ86မှာဖြစ်တာဟုတ်တော့မှန်သားတွေထိရတော့တော်တော်ကြီးကြီးမားမားဖြစ်သွားသေးတာပေါ့ကြီးကြီးမားမားတော့မဖြစ်ဘူးကမျက်နှာကိုမှန်သားကြီးဆင်လာလဲရှိပါလားမှန်သားကြီးဆင်ရဲ့ဒါတွေ့ထွက်တိုင်းလို့ဖြစ်တာပေါ့